ပြန်ကြားမယ့်စာကတော့ရန်ကုန်မြို့ကပါပဲရာဇာလင်းဆိုသူမိထားတာပါရှင်ဟုတ်ကဲ့ပါသူမိထားတာကဆရာခမညာအောင်မြင်တဲ့အယောင်မန်နေဂျာတယောက်ဖြစ်လာဖို့ဘယ်လိုအရေးအသွေးတွေအဓိကလိုအပ်ပါသလဲခမညာတဲ့ဟုတ်ကဲ့ပါခရာဇာလင်းအောင်မြင်တဲ့အယောင်မန်နေဂျာဖြစ်လာဖို့ကတော့နံပါတ်1ကတော့မိမိရောင်းနေတဲ့ကုန်ပစ္စည်းအကြောင်းကိုရောင်းတဲ့လူကသေးသေးချာချာသိဖို့လိုပါတယ်မိမိရဲ့ရောင်းတင်တဲ့ကုန်ပစ္စည်းကိုဝယ်တဲ့ဝယ်သူတွေဟာဘယ်လိုအမျိုးအစားတွေဆိုတာကိုလည်းကျွန်တော်တို့သိဖို့လိုပါတယ်မိမိကုန်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းတွေအကြောင်းကိုလည်းကျွန်တော်တို့သိဖို့လိုပါတယ်နောက်တစ်ခုကတော့တိုင်းပြည်ရဲ့စီးပွားရေးအခြေအနေတွေအကြောင်းကိုလည်းကျွန်တော်တို့သိရပါမယ်ဒုတိယအချက်ကတော့ဒီပစ္စည်းကိုရောင်းတဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဝယ်သူကိုဆွေးနွေးညှိနှိုင်းပြီးတော့ရောင်းနည်းကိုလည်းကျွန်တော်တို့ကနားလည်တက်ကြွရပါမယ်နံပါတ်3ကတော့လူတွေရဲ့ကိုယ်ခန္ဓာအမှုအရာတွေမျက်စိအမှုအရာတွေကိုအတိတ်ပဲဖတ်တတ်ဖို့ကျွန်တော်တို့လိုပါတယ်။နံပါတ်4ကတော့လူတွေရဲ့စိတ်ခံစားမှုတွေကိုလည်းကျွန်တော်တို့ကနားလည်ဖို့လိုပါတယ်။နံပါတ်5ကတော့အယောင်မန်နေဂျာဖြစ်တဲ့အတွက်ကြောင့်မိမိအောက်ကအယောင်ဝန်ထမ်းတွေကိုဥဆောင်ဖို့အတွက်ခေါင်းဆောင်အရေးတွေလည်းရှိဖို့လိုပါတယ်။နံပါတ်6ကတော့ပေါင်းသင်းဆက်ဆံရေးပြောဆိုဆက်ဆံရေးတွေကောင်းရပါမယ်ခင်ဗျာ။နံပါတ်9ကတော့ခက်ခဲတဲ့လူတွေနဲ့လည်းဆက်ဆံနည်းတွေကိုတက်ကြွမှုလိုပါတယ်ခင်ဗျာ။